PDF တွေတိုင်းစားလုံးတဲ့ခဏကတို့ရဲ့တို့ကိုထောက်ခံတဲ့သူတို့ရဲ့မိသားစုဝင်တွေစစ်သည်တွေရဲတွေကိုအိမ်မပြောစားမဝင်တဲ့ယောဂတစ်ခုရအောင်လုပ်နိုင်ရင်ကိုတောင်းဝန်ကြည့်ပြီအဲ့ဒီယောဂတွေရမရဖမုန်းတို့ဘလို့သိလဲသိတာပေါ့စစ်တပ်ထဲမှာစုညံနေတာပဲနေလို့မအိပ်လို့မရစားလို့မရနဲ့ဟိုပြည်ရေးဝင်ကြီးစိုးထုတ်သူ့ရဲ့မိမဒေါ်နီလာစိတ်အသူတို့တွေဆိုရင်တပြည်ရေးဝင်ကြီးသူတို့တွေတောင်နေလို့မရအောင်အိပ်လို့မရအောင်စားလို့မရအာတက်တွေတက်တွေမှလည်းပဲဟိုယောက်ျားဖြစ်တဲ့စစ်တဲတွေကအရှိတန်းထွက်နေရတဲ့အနောက်မှာအမျိုးသမီးတွေကလက်နဲ့အစ်စ်တွေကင်ပြီးကင်းဆောင်နေရတယ်အဲ့လိုဗယံပဒါတွေဖြစ်နေတာကသူတို့မှာယောဂတစ်ခုရသွားတယ်ဘာယောဂလဲဆိုတော့ကောင်းကောင်းအိပ်လို့မရတဲ့ယောဂကောင်းကောင်းစားလို့မရတဲ့ယောဂနေလို့ထိုင်လို့မရတဲ့ယောဂဖြစ်သွားတယ်အဲ့ဒီလိုယောဂတစ်ခုရအောင် PDF တွေတိုင်းသားလက်နဲ့ကင်တွေကလုံနိုင်ကိုသူတို့ရဲ့တာဝန်ကကြေသွားပြီဒါကြောင့် PDF တွေမှာဖုံးမလို့ပြည်သူတွေအနေနဲ့ဖုံးမလို့အနေနဲ့အများကြီးမမျှော်လင့်ဘူးအဲ့လိုစစ်တယ်မိသားစုဝင်တွေကိုယောဂါတစ်ခုရအောင်လုပ်နိုင်ရင်ကိုဒါတို့ရဲ့တာဝန်ကခြေသွားပြီတို့ရဲ့တာဝန်ခြေသွားပြီအိုက်ထက်ပို့ပြီးမမျှော်လင့်ဘူးဖုံးမလို့ပြည်သူတွေကလည်း PDF တွေတိုင်းစားလက်နက်ကင်တွေကိုအိုက်ထက်ပို့ပြီးမတောင်းဆိုပါနဲ့မမျှော်လင့်ပါနဲ့ဘာဖြစ်လို့လဲဆိုတော့ဒီနှစ်ပေါင်း80ကျော်စနစ်တကျနဲ့တည်ဆောက်ထားတဲ့ဒီစစ်တပ်ကြီးဟာစစ်တဲ့အင်အားလည်းပြည့်စုံတယ်လက်နက်အင်အားလည်းပြည့်စုံတယ်စစ်နည်းပြူဟာလည်းပြည့်စုံတယ်အဲဒီလိုအဖက်ဖက်ကပြည့်စုံတဲ့ဒီစစ်တပ်ကြီးကိုဘာမှလက်နက်မရှိတဲ့ PDF တွေကဘလို့လုပ်ပြီးတော့ပြုတ်ပြုတ်ပြောင်းတိုက်နိုင်နိုင်မလဲဘလို့လုပ်ပြီးတိုင်းသားလက်နက်ကန်တွေကပြုတ်ပြုတ်ပြောင်းတော့တယ်သူတို့ကိုအိမ်မပြောစားမဝင်တဲ့ယောဂါတစ်ခုရအောင်ပေးနိုင်ရင်ကိုပဲဒါအောင်မြင်မှုတစ်ခုရသွားပြီ။ဖမိုးတို့ကြည့်ကြည့်နှစ်ပေါင်း80ကျော်1948ခုနှစ်မှာလွတ်လည်ရတယ်။ဆိုတော့ဒီစစ်တပ်ကြီးဖွဲ့စည်းလာတာဟာစစ်တပ်ကြီးမြန်မာနိုင်ငံရဲ့မြေပေါ်မှာတည်ရှိလာတာဟာနှစ်ပေါင်း80ကျော်ခဲ့ပြီ။အဲ့ဒီနှစ်ပေါင်း80ကျော်ဆိုတဲ့အချိန်ကာလရန်တရားကြီးတစ်ခုလုံးကိုဖမုန်းတို့သူတေသနာပြုကြည့်လိုက်ဒီဗမာစစ်တပ်ကိုအခုမင်းအွန်လိုင်းတို့စစ်တပ်ကိုအိမ်မပြောစားမဝင်တဲ့ယောဂပေးနိုင်တာတစ်ခုပဲရှိခဲ့ဘူးတဲ့တစ်ခါပဲရှိခဲ့ဘူးတဲ့တစ်ချိန်ပဲရှိခဲ့ဘူးတဲ့နှစ်ပေါင်း80ကျော်နော်နှစ်ပေါင်း80ကျော်အဲ့ဒီနှစ်ပေါင်း1948ကနေပြီးတော့ဒီကနေ့2021ထိမြန်မာနိုင်ငံမှာတိုင်းရင်းသားလက်နက်ကင်ပေါင်း60လောက်ရှိတယ်။လွတ်လပ်ရေးရပြီးရှစ်လအကြာတည်းကမြန်မာနိုင်ငံမှာစစ်ကောင်စီတွေရဲ့ပြောနေကြစကားတိုင်းပြောမယ်ဆိုရင်ရောင်းဆောင်တပုံထခဲ့တယ်။လွတ်လပ်ရေးကြရပြီးရှစ်လပဲကြာသေးတယ်။ဆိုတော့အဲ့လိုနှစ်ပေါင်း80ကျော်ဆိုတဲ့အချိန်ကာလကြီးတခုမှာစစ်တပ်ကိုနှလုံးခုန်ရင်တုံအောင်လုပ်နိုင်ခဲ့တဲ့အဖွဲ့အစည်းတခုဒါမှမဟုတ်တိုင်းရင်းသားလက်နက်ကိုင်တခုရှိခဲ့သလားဆိုတော့တစ်ခါပဲရှိခဲ့တယ်တစ်ချိန်ပဲရှိခဲ့တယ်စစ်ကောင်စီကိုကောင်းကောင်းကြီးနှလုံးတုံရင်ခုန်အိတ်မပြောစားမဝင်အောင်အဲ့ဒီယောဂါတွေကိုတစ်ချိန်ပဲပေးနိုင်ခဲ့တယ်အဲ့ဒါကဘာတူလဲဆို1949ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာ KMDO လို့ခေါ်တဲ့ကရင်လွမြောက်ရေးတပ်မတော် KMDO လို့ခေါ်တဲ့ကရင်လွမြောက်ရေးတပ်မတော်ခေါင်းဆောင်ကစောပါဦးအင်းစိန်ကြီးတပ်သိမ်းနိုင်ခဲ့တယ်1949ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာဘုံဘုံတို့မြန်မာနိုင်ငံကိုအာဏာသိမ်းတာကလည်းပဲ2021ဖေဖော်ဝါရီ1ရက်နေ့အရန်တိုက်ဆိုင်တယ်နော်အရန်တိုက်ဆိုင်တယ်ဒါပေမဲ့နိုင်ငံရေးမှာတိုက်ဆိုင်မှုဆိုတာအလကားပြောတာနိုင်ငံရေးမှာတိုက်ဆိုင်တယ်ဆိုတာအလကားပြောတာနိုင်ငံရေးမှာတိုက်ဆိုင်မှုမရှိဘူး
ကြိုးတင်ကြံစီထားမှုတွေကြီးပဲဒါကြောင့်ဘုံဘုံတို့တမိုင်းနေလိလာတယ်လိလာတယ်ဒီဖေဗူဝါရီတရက်နေ့တို့ဘာတို့ညာတို့ဆိုတာထက်နေတာအဲ့ဒါတိုက်ဆိုင်တာမဟုတ်ဘူးကြိုးတင်ကြံစီမှုတွေကြီးပဲနိုင်ငံရေးလုံခြုံမှုတွေကြီးပဲဒါကြောင့်1949ခုနှစ်ကရင်လွတ်မြောက်ရေးတပ်မတော်ဟာစစ်ကောင်စီကိုပုံကန်ခဲ့တာကလည်းဖေဖော်ဝါရီလ1ရက်နေ့2021အာဏာသိမ်းခဲ့တာလည်းဖေဖော်ဝါရီ1ရက်နေ့ပဲအဲဒီ1949ခုနှစ်မှာကရင်လွတ်မြောက်ရေးတပ်မတော်ဟာနေဝင်းရဲ့ရန်စမှုကြောင့်တနည်းပြောရင်ဗမာစစ်တပ်ရဲ့ရန်စမှုကြောင့်ပုံကံခဲ့တယ်နောက်ဆုံးအင်းစိန်မျိုးကြီးကိုတော့တတ်သိမ့်နိုင်ခဲ့တယ်ကရင်တွေကအင်းစိန်မျိုးကြီးကိုတတ်သိမ့်နိုင်ခဲ့တယ်အဲ့ဒီအချိန်တော့ကပြောဆက်မှတ်စကားလေးတစ်လုံးရှိတယ်ဒါဘုံဘုံပြည်သူတွေကိုဟိုဘဂုတ္တရအနေနဲ့ထည့်ပြောတာမြန်မာနိုင်ငံအစိုးရလို့တော့အဲ့တော့မရှိတော့ဘူးဥနုအုပ်ချုပ်တယ်1949ဥနုကဝန်ကြီးချုပ်တမရကဆက်ရွှေတိုက်အဲ့ဒီအစိုးရကိုနာမည်ပြက်အနေနဲ့ဟောပြောဆက်မှတ်ပြုကြတယ်နာမည်စကားလေးတစ်ခုရှိတယ်ရန်ကုန်အစိုးရရန်ကုန်မြို့ကြီးတစ်မြို့ပဲပိုင်တော့တယ်အဲ့ဒီချိန်ကအကုန်လုံး KNDO ကတနိုင်ငံလုံးဒီပါသိမ့်ပလိုက် KNDO ကတနိုင်ငံလုံးသိမ့်ပလိုက်တော့မြန်မာနိုင်ငံမှာအစိုးရလို့ခေါ်တဲ့ဥနုတို့ဟာရန်ကုန်လေးတစ်မြို့ပဲပိုင်တော့တယ်အဲ့ဒါကြောင့်မလို့သူတို့ကိုအဲ့ဒီ1949ခုတုန်းကရန်ကုန်အစိုးရလို့စနောက်ပြီးခေါ်ကြတယ်ရန်ကုန်မြို့လေးတစ်မြို့ပဲပိုင်လို့ရန်ကုန်အစိုးရလို့ခေါ်ကြတယ်ဒါဗဟုသုတအနေနဲ့ပြောပြတာအဲ့ဒီမှာကရင်တပ်မတော် KMDO ကအင်းစိန်မြို့ကြီးနောက်မန္တလေးမြို့ကြီးမိထီလာမြို့ကြီးတောင်ကြီးမြို့ကြီးတောင်ဦးမြို့ကြီးမော်လမြိုင်မြို့ကြီးတထုံမြို့ကြီးပြည်မြို့ကြီးပဒိန်မျိုးကြီးတွေကိုအကုန်လုံးသိမ့်ပိုင်နိုင်ခဲ့တယ်။တကက်မျိုးကြီးတွေကိုအကုန်သိမ့်ပိုင်နိုင်ခဲ့တယ်။အဲ့ဒါနဲ့ဗမာစစ်တပ်ကတနည်းအားဖြင့်နေဝင်းစစ်တပ်ကချင်းစစ်တပ်ကချင်းစစ်တပ်တွေကိုအကူအညီတောင်းခဲ့ရတယ်။ချင်းစစ်တပ်ကချင်စစ်တပ်တွေကိုကူညီတောင်းခဲ့ရတယ်။ဒါကြောင့်ဗမာစစ်တပ်ဖုံဖုံမနေ့ကပြောသလိုပဲသူတို့မှာကိုယ်ပိုင်ခွန်အားမရှိဘူးလိတ်လိုပဲလိတ်လေးကိုမယုံရင်ပတ်လက်သွားလှန်ကြည့်ရက်ကန်ရက်ကန်နဲ့သူမသွားနိုင်တော့ဘူးထလို့မရတော့လူလိုပြောရင်ထလို့မရတော့အဲ့ဒီလူကပဲအဲ့ဒီလက်ကလေးကိုသွားပြီးပြန်မှောက်ပေးမှပဲအဲ့ဒီလက်ကလေးကပြန်သွားလို့ရတယ်ဒါကြောင့်လိတ်မှာကိုယ်ပိုင်စွမ်းအားမရှိဘူးကိုယ်ပိုင်ခွန်အားမရှိဘူးဒီဗမာစစ်တပ်ဟာလည်းပဲဟို1949ခုနှစ်ထဲကကိုကကိုပိုင်ခွန်အားမရှိဘူးသူများရဲ့ခွန်အားတွေနဲ့သူတို့ရက်တည်ခဲ့ရတာဒါလေးတွေဖုံဖုံပြည်သူတွေလေးကိုလူလူကိုသေသေချာချာလေးသိစေချင်တာကရင်ကဗမာကရင်တပ်မတော်ကဗမာတနိုင်ငံလုံးကိုတင်ထားတဲ့အချိန်မှာအဲ့ဒီကရင်တပ်မတော်ကိုပြန်တိုက်ဖို့အတွက်သူတို့ချင်းစစ်တပ်တွေကချင်စစ်တပ်တွေကိုအားကိုးရတယ်အဲ့ဒီအချိန်တုန်းကချင်းစစ်တပ်နဲ့ကချင်စစ်တပ်သားဗမာစစ်တပ်ကိုအကူအညီမပေးခဲ့ဘူးဆိုရင်မြန်မာနိုင်ငံဟာကရင်နိုင်ငံဖြစ်သွားပြီဒီကနေ့ကရင်အလံကြီးနဲ့ကရင်နေအုပ်ချုပ်နေမှာအမှန်ပဲအဲ့ဒါချင်းစစ်တပ်ကချင်စစ်တပ်ဗမာစစ်တပ်တဲကတရင်နှစ်ခုပဲပါတယ်တရင်3နဲ့တရင်5ဗမာစစ်တပ်တက်ကတရင်သုံးတရင်ကကချင်စစ်တပ်ချင်းစစ်တပ်အဲ့ဒီတက်တင်နဲ့အစ်စိန်ကိုပြန်ပြီးတော့တိမ့်ပိုင်နိုင်ခဲ့တာအဲ့ဒီစစ်တပ်တွေနဲ့အစ်စိန်ကိုပြန်လဲတိမ့်ပိုင်နိုင်ခဲ့တာဒါကြောင့်တမိုင်းကိုပြန်ကြည့်မယ်ဆိုဗမာစစ်တပ်ကိုဝိုင်းစွန့်အားမရှိဘူးကိုဝိုင်းခွန်အားမရှိဘူးသူများရဲ့အထောက်အပံ့အနေနဲ့ကြီးပဲသူများရဲ့နှကောင်းပေါက်နဲ့ပဲအသက်ရှူခဲ့ရတာကိုယ်ပိုင်နှကောင်းပေါက်မရှိဘူးဒီကနေ့လို့ခစ်စကားနဲ့ပြောမယ်ဆိုအောက်ဆီဂျင်နဲ့အသက်ရှူခဲ့ရတာသူတို့မှာနှကောင်းပေါက်ပါပေမဲ့လေကိုရှူနိုင်ခွင့်မရှိဘူးအောက်ဆီဂျင်နဲ့အသက်ရှူခဲ့ရတာ
ဒါကြောင့်ခင်ဆက်ဆက်တမိုင်းမှာသူတို့ကိုကူညီခဲ့တဲ့ကချင်နေချင်းတွေကိုသူတို့တတ်ဖြတ်နေတာအခုကြည့်လေဘုံဘုံတို့ချင်းပြည်နယ်ထန်တလန်တို့မင်းတပ်တို့မှာလေရင်နဲ့ပုံကျဲနေတယ်ကချင်ပြည်နယ်မှာလေရင်နေနဲ့ပုံကျဲနေတယ်အဗမာစစ်တပ်ကိုမြန်မာနိုင်ငံကိုပြန်ရအောင်ကရင်လက်ထက်ကပြန်ရအောင်ကူညီပေးခဲ့တဲ့ဒီချင်းစစ်တပ်ကချင်စစ်တပ်ကိုသူတို့ကျေးဇူးတွေကမ်းနေတယ်မချင်းတိုင်းရင်းသားတွေအများကြီးသေကုန်တယ်စစ်ပေးရှောင်ရတယ်ဒုက္ခရောက်ရတယ်ကချင်တိုင်းရင်းသားတွေစစ်ပေးရှောင်ရတယ်ဒုက္ခရောက်ရတယ်သူတို့လင်းဘုံကျဲတဲ့အမက်လင်းဘုံကျဲတဲ့လင်းကြီးတွေဘုံကျဲနေရတယ်ဒါကြောင့်ဘုံတို့ကချင်နေကရင်နေချင်းနေဒီပမာစစ်တက်ကိုစိတ်နာကြစမ်းမှာဖုံဖုံပြောချင်တာကဘိုးကျော်အောင်စံအင်္ဂလိပ်နဲ့ဂျပန်ကိုတိုက်ထုတ်တော့ကလည်းဒီကချင်နေရှမ်းနေချင်းနေကပဲကူညီပေးခဲ့ရတယ်သူတို့ဂျေဇုနဲ့ဘိုးကျော်အောင်စံဟာသူ့ဂျွန်ဘွားကလွတ်မြောက်အောင်ကြိုးစားခဲ့ရတယ်တခါဘိုးကျော်အောင်စံကအင်္ဂလိပ်ကိုသွားပြီးတော့ငါတို့နိုင်ငံကိုလွတ်လပ်ရေးပေးပါဆိုပြီးတွားတောင်းတော့အင်္ဂလိပ်ကအတလီကဘာပြောလဲဆိုတော့ဟဲအောင်ဘိုးကျုံမေစကယ်ကြီးစကယ်ကျဲမပြောနဲ့မင်းကိုထောက်ခံတဲ့တိုင်းရင်းသားဘယ်နှစ်ခုရှိလဲတွားပါအောင်ကွာမင်းကိုထောက်ခံတဲ့တိုင်းရင်းသားတွေကအရင်ရှာခဲ့စမ်းပါအောင်တိုင်းရင်းသားတွေရဲ့ထောက်ခံမှုကိုအရင်ရောက်အောင်လုပ်ခဲ့စမ်းပါအောင်ဆိုပြီးဘိုးကျုံကိုအတလီကပြောပြောလိုက်တယ်အဲ့ဒီမှာဘိုးကျုံကတိုင်းရင်းသားတွေရဲ့ထောက်ခံမှုရအောင်1948ခုနှစ်မှာရှမ်းပြည်နယ်ရဲ့အရှိပေလုံးမှာတိုင်းရင်းသားတွေရဲ့ထောက်ခံမှုစာချုပ်ကိုရယူခဲ့ရတယ်။ဘုန်းဘုန်းတို့ဒီနိုင်ငံကြီးလွတ်လပ်ရေးရခဲ့တာဒီတိုင်းရင်းသားတွေရဲ့သဘောတူညီမှုကြောက်ရခဲ့တာ။ဒါပေမဲ့လွတ်လပ်ရေးလည်းရပြီးရောတိုင်းရင်းသားတွေကိုတတ်ဖြတ်နေလိုက်တာတိုင်းရင်းသားတွေကိုညှင်းဆဲနေလိုက်တာတိုင်းရင်းသားတွေမှာတလေးဆန်တကောင်လောက်တောင်တန်ဖိုးမရှိဘူးချက်ကလေးဝက်ကလေးတွေလိုဗမာစစ်တပ်ရဲ့အောင်းမှာဒုက္ခရောက်လာခဲ့တာနှစ်ပေါင်း80ကျော်တောင်ပြဘုံဘုံတို့တိုင်းရင်းသားတွေစိတ်နာကြစမ်းမှာဒီဗမာစစ်တပ်ကိုကချင်ပြည်ကိုမရောက်နိုင်လာတယ်ဟာကချင်နေအလကားကောင်တွေကြိုးစုံနေလိုက်ကြတာသူတို့ကိုလေရင်နေနဲ့ဘုံကျဲတယ်တက်ဖြတ်တယ်သူတို့လူမျိုးတွေကိုအင်္ဂလိပ်ကိုတော်လှန်ခဲ့တဲ့ကချင်နေဂျပန်ကိုတော်လှန်ခဲ့တဲ့ကချင်နေလွတ်လပ်ရေးစာချုပ်မှာလက်မှတ်ထိုးခဲ့တဲ့ကချင်နေကဒီကချင်နေကိုပြန်တက်နေတဲ့ဗမာစစ်တပ်ကိုကောင်းကောင်းမွန်မွန်ကြိုဆိုနေလိုက်ကြတာအဲ့ဒီကချင်နေဟာကချင်လူမျိုးတွေအတွက်သစ္စာဖောက်ပဲကရင်လူမျိုးတွေလည်းပဲမင်းအောင်လိုင်းကိုထောက်ခံတယ်ဆိုအဲ့ဒီလူတွေကတစ္ဆာဖောက်ပဲချင်းလူမျိုးတွေလည်းပဲမင်းအောင်လိုင်းကိုထောက်ခံတယ်ဆိုအဲ့ဒီလူမျိုးတွေကတစ္ဆာဖောက်ပဲဟာသူတို့ကိုဒီလောက်ထိလေနေနဲ့ပုံကျဲသူတို့လူမျိုးတွေကိုအနိုင်ကျင့်တပ်ပြန့်မရင်းကျင့်စော်ကားလှုပ်ချင်တယ်လို့လုပ်နေတဲ့ဒီဗမာစစ်တပ်ကိုသူတို့ကစိတ်မနာပဲနဲ့လူရသွင်းပြီးအက်ခံကြိုးစုံနေတာထောက်ခံနေတာဒါတိတ်ဝမ်းနဲ့ဆရာကောင်းတယ်ဘုံတို့စိတ်နာမယ်ဆိုစိတ်နာဆရာကောင်းတယ်